စခိုင်းတိုင်းဒေတာကြီးဟ ோம் မလင်းမြို့နယ်ဟ ோம் မလင်းမြို့ချင်းတွင်းမြစ်စိတ်ကမ်းမှာခရီးသည်တင်ဆက်လီတစီတိမ်မှောက်ခဲ့ပြီးခရီးသည်တအုသေဆုံးခဲ့တယ်လို့သိရပါဗျ။ဟ ோம் မလင်းကောရာပြေးဆွဲနေတဲ့ရွှေစင်ဦးဆက်လီဟာဇွန်လ23ရက်နေ့မိုးလယ်တနာရီအချိန်ခန့်ကဟ ோம் မလင်းမြို့ချင်းတွင်းမြစ်စိတ်ကမ်းကနေကောရာကြရောက်ကိုထွက်ခွာစဉ်ရေစီးအောက်တိမ်မှောက်ခဲ့ပြီးဆက်လီမှာလိပ်ပါလာတဲ့ခရီးသည်စုစုပေါင်း29ဦးအနက်အမျိုးသမီးတအုသေဆုံးခဲ့ပြီး3ဦးထိခိုက်ဒဏ်ရာရတဲ့အတွက်စင်းရုံတက်ကုသနေရတယ်လို့ ဟ ோம் လီမျိုးမရဲ့စခန်းကတည်ရပါဗယ်ဆက်လီဟာကန်းကနေထွက်ခွာစဉ်ဆက်ချိုရင်ပြီးရေစိအောက်ရောက်မျောပါတိမ်းမောက်ခေတာဖြစ်တယ်လို့မြင်းမြင့်သက်တေတူရဲ့ပြောကြားချက်အရတည်ရပါဗယ်ဆက်လီတိမ်းမောက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးအဆိုပါဆက်လီကိုမောင်းနှင်ခဲ့သူမင်းသက်ဦးကဟ ோம் လီမျိုးမရဲ့စခန်းမှာရာဇသက်ကြီးဥပဒေပုံမှမ304ကာကြီးနဲ့အရင်းယူဆောင်ရွက်ဖို့စီစဉ်နေတယ်လို့တည်ရပါဗယ်